阶段，现在在关文艺，人大队一般人生活陪助品，加送给大家一，现在是某某啊的这种要求你家多，也多些在家过来，可能多年度，你搞不出多个，把这如果的那考验的，这样呢发扬发扬的，很家长是呀。我们共来吧，那别忘了。别忘了，龙眼的头，高压77，新雷路也给你高压的交易哈。这个呢，新雷路苗子江大面头边给伢子路。1949ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေရဲ့အားနည်းချုပ်ယွင်းချက်ကြောင့်ဖြစ်တယ်လို့သုံးသပ်တယ်။ဒါကြောင့်ဒီကနေ့19နှစ်မြောက်ရှစ်လေးလုံးနေ့မှာအလားတူချက်မဖြစ်အောင်ကျောင်းသားတွေကသတိပေးတယ်။ခမည်းတော်ကျွန်တော်တို့ကလည်းစစ်အစိုးရကိုသတိပေးလိုက်ပါတယ်။အဲဒီလိုပြည်သူလူထုအုံကြွလာအောင်ဖြစ်မဲ့မမှန်တဲ့ဖွဲ့စည်းပုံအသစ်ကိုမရေးပါနဲ့လို့ကျွန်တော်တို့တောင်းဆိုတယ်။ယေစုတွေလောလာနေတဲ့ယေစုအစိုးရပါလီနဲ့ဒီမိုကရေစီအစိုးရကိုအမြဲဆုံးတည်ဆောက်နိုင်ဖို့အတွက်ရှေ့ဆက်ပြီးတော့အခုလိုညီညီညွတ်ညွတ်နဲ့တိုက်ပွဲပေါင်းများများသောကိုဆင်နွှဲပြီးတော့အောင်ပွဲအရာယူရမယ်လို့ကျွန်တော်အကြံလုပ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့တွင်းမှာရှိတဲ့ဒီမိုစီတိုက်ပွဲဝင်ကျောင်းသားများအပြင်မှာရှိတဲ့ကျွန်တော်တို့ဒီမိုစီဝင်ကျောင်းသားများကဘာတရားလုံးမှာရှိတဲ့ကျွန်တော်တို့တော်လိုင်းရေးဖွဲ့စည်းအားလုံးတိုင်းသားဖွဲ့စည်းအားလုံးများဟာဒီကျောင်းသားများရဲ့တွင်းတင်ကြမှုကိုဒီကထားပြီးတော့မှအားယူပြီးတော့မှဆက်လက်ပြီးတော့မှကျွန်တော်ဒီမိုစီတိုက်ပွဲကိုဆုံးမနစ်ကျွန်တော်စစ်ဆိုးကြဆုံးကြီးဆက်လက်ဆွေးတော့ကြပါတော့လို့ပြောကြရင်းနဲ့ကျွန်တော်ပြောပါတယ်။နာဖစီအိုစုကရှင်းလင်းလုံးတောင်ကပြည်သူလူထုတောင်းဆိုတဲ့ဒီမိုကရေစီနဲ့လူအခွင့်အရေးကိုမိမဲ့ဝါဒဆိုပြီးတော့ပြောနေတယ်။ဟုတ်လားဒီနေ့တိုင်းပြည်မှာကရှင်းလင်းလုံးတော့တဲ့ရှင်းလင်းလုံးကာလကတည်းပို့ပြီးတော့မိမဲ့ဝါဒဖြစ်နေတယ်။ပြည်သူလူထုမှာတရားဥပဒေဆိုလို့ဟုတ်လားအားကိုးတရားမရှိဘူးဘယ်တရားရုံနဲ့သွားကိုကအကြိုက်လက်ခံရသေးတယ်ကိုကိုလည်းပြန်တရားဆွဲခံရသေးတယ်ဟုတ်လားအဲ့ဒါကြောင့်မလို့ဗမာပြည်မှာတရားဥပဒေဆိုတာလုံးဝမရှိတော့ဘူးမင်းမဲ့ဝါဒဖြစ်နေပါတယ်ဒီထဲမှာလူငယ်တွေအများကြီးပါလာတဲ့အတွက်88ကမျိုးဆက်ကိုဆက်ပြီးတော့လက်ရှိကမ်းသွားကြပါဘယ်နိုင်ငံကိုပဲရောက်ရောက်ဘယ်နေရာကိုပဲရောက်ရောက်အာဏာရှင်စိုးရတွေအတွက်မိဘွားဖြစ်စေရမယ်ရှင်းလေးလုံးအားလုံးသိတဲ့အတိုင်းပဲရှင်းလေးလုံးဟာဗမာပြည်ရဲ့ခေတ်သစ်ရာဆိုရင်ပေါ့နော် modern history မှာအကြီးကျယ်ဆုံးအမြင့်မားဆုံးလူထုလမ်းစာအားလုံးပါဝင်ပြီးတော့အမြင့်မားဆုံးသောလူထုလှုပ်ရှားမှုကျွန်တော် uprising နဲ့ပေါ့ upheaval ပဲပေါ့အဲ့ဒါဆိုတော့ဘယ်သူမှညင်းလို့မရပါဘူးနော်ဒီဗမာပြည်မှာဒီကနေ့ဖြစ်နေတဲ့ပြဿနာတွေအားလုံးဟာနာအဖမှာရှိတယ်88ရဲ့တောင်းတိုင်းနဲ့ကျွန်တော်ဆက်ပြီးအဲ့ဘုံသွားမယ်လို့ပြောနေတယ်ကိုမင်းကိုနိုင်မှာပြည်သူလူထုချားထဲမှာရန်သူနဲ့အနေကစီစဉ်ထိုးနေရတဲ့ခြေလုံးကျောင်းသားကောင်းဆောင်ဖြစ်တယ်အဲ့တော့ခြေလုံးကျောင်းသားများအနေနဲ့တော့ကိုမင်းကိုနိုင်ရဲ့ဥဆောင်မှုကိုခံယူတင်တယ်လို့ဒီနေ့ကတော့တိုက်တွန်းခြင်းတယ်သူ့ရဲ့လှုပ်ရှားမှုတွေကိုလည်းကျွန်တော်တို့အားလုံးတတ်နိုင်ကြပါပံ့ပိုးကြပါလို့ကျွန်တော်တိုက်တွန်းတယ်ဒီမိုကရေစီ